อ่ะเมียเนี่ยตัวเมียนี่เลยอารมณ์ไปอ่ะไปตาไปเลยสรุปว่าจะมาอย่ายีจีไปคณะไปตาแล้วสรุปว่าเปลี่ยนพ่นมาดีกว่าไปจนเราเสกูเตยอ่ะเลยลงเลยอ่ะสรุปยังจีมายังสีทาเนี่ยไม่เข้าป่ะเนาะบ้านนอนเลยดีมาไอ้จนเราชินเนี่ยอายุกว่าเว้ยนี่ลงมั้ยเนาะจนยายกุยนี่ดิชุ ဇလန်တွဲလေးပါလေပုံမလုံနေဟာလေးရှိပါတယ်အဲ့ဒါလေးပြန်ရက်မယ်ပေါ့နောက်လာလောက်ဆိုရင်တော့တော်တော်လေးပြန်ရက်ကြပြီထင်ပါတယ်အမှုလူရှင်တော်လေးလူရှင်တော်ကြီးတွေသူတို့မြေချပါသူတို့ကကိုယ်ယူချက်ရပြည်လိမ့်မယ်ဘာလို့ဆိုဒီကိုလို့ချင်တဲ့အယူကဝဲဆိုတဲ့ဟာလေးကအရင်တော့ရှိခဲ့တဲ့ဟာမဟုတ်ဘူးပုံစံအစ်စ်လေးဖြစ်နေရောလေအမှားရင်းကများနိုင်တယ်နော်များနိုင်တော့ဒီအခုဆိုရင်ဦးကျော်ထူးတို့
ဆိုလိုက်တော့အဲမစိုးပါဘူးဆိုတဲ့အနေထားလေးတော့ရှိပါတယ်။အစည်းအဝေးကြီးကတော့ဒီမှာမင်းဆက်စားပဲရောင်းလိုက်တော့မှာအစည်းအဝေးဆိုတော့ညီမကကြောက်ထင်းသိနေတာလေးပါပါ။နောက်တစ်ခုကျွန်တော်ကြည့်ကျင်တာ။ကျွန်တော်ကြည့်ကျင်တာအဓိကရုပ်သေးရဲ့ကြောက်တော့လေကျွန်တော်စိတ်ခံယူချက်အရာပေါ့နော်။ဒါကျွန်တော်တို့ကိုယ်ပိုင်ပစ္စည်းပဲ။ကိုယ်ပိုင်ပစ္စည်းကိုမတုံးသူများယူတော့မှာအဲ့လိုပဲကိုမေ့
ye ta sai ne hu yut ti lu ha me lat thu yut li du thu yut li di a yei li di ba li myu song shi ja ko no a chalo si ma chu yan soe la shi ya so di chu yan soe la ha ka cha ha ni ta sai pu bi lo pinyan le pa de pu bi lo sin dan ne myin ne dan me ni ja ma le so ba de a ai khu le pa ra ko li an mo o hu a yut ne naw ka so ba pyo mae lu ne kai aw tai ya ra li yo le shi de naw ti khu ka chalo si ma ai lu shin naw aw chit sa shi ya aw chit ไอ้เนี่ยဆိုဒီဘက်မှာဒီဆိုင်းဝိုင်းတဝိုင်းလုံးอ่ะဒါအောင်ချစ်ရဲ့ဆိုင်းသူသူကိုပိုင်ဆိုင်းတဝိုင်းလုံးဆိုတော့ तू อ่ะไอ้ဆိုင်းရောဒီနောက်ကမင်းသားအယုတ်နေရနေဆိုတာပြောတာဆိုအားလုံး तू ပိုင်နေဆိုတော့အဓိကတော့အ तू เนี่ยနှစ်ယောက်ပေါင်းပြီးလွတ်ပါတာဗောလေသူရဲ့အားလည်းအများကြီးပါတာဗောနောက်လာ12ရက်နေ့လောက်မှာတပွဲပြန်လုပ်မယ်ဆိုတော့ကျွန်တော်လာစင်တော့လုပ်ဖို့ထင်သာထားတယ်လေရှင်တော်ရဲ့အဲ့လိုအလင်းစင်တို့အပြောင်းလဲလေးတို့လုပ်ဗောဒီတစ်ခုတ်လုတ်ပြီးတဲ့ interview လေးကအဓိကကျွန်တော်ရဲ့အယုတ်ပွဲလေးဗောနော်အယုတ်ပွဲလေးအကြောင်းကိုလည်းပြည့်စက်ကိုပြပြခြင်းねအဓိကကမြန်မာတွေရဲ့ကိုယ်ပိုင်ရှိတဲ့ဒီရုပ်သေးဆိုတဲ့ဟာတခုနဲ့အငိမ့်ရလူရှင်တော်တွေနဲ့ကိုကျွန်တော်ပေါင်းစည်းကြည့်လိုက်တယ်ထွက်လာတဲ့ရက်လက်လေးကကြည့်ရတာလည်းချစ်စရာကောင်းတယ်နောက်ကျွန်တော်တို့ထိမ့်သိမ့်သိမ့်တဲ့အရာတခုလည်းဖြစ်ပါတယ်ဆိုတော့ဒါကျွန်တော်ကြောက်ရင်ဘာကြောက်မှမဟုတ်ဘူးနည်းဒီရုပ်ပွဲဆိုတာရုပ်သေးနဲ့လူရှင်တော်နဲ့တွဲကြတဲ့ဟာတွေပြည့်စက်လည်းအားပေးစီခြင်းပါတယ်အမီးလေးအနေနဲ့မြည်ဆန်းကြည့်စီခြင်းပါတယ်ကျွန်တော်တင်ပေးမယ်ကျွန်တော်ဆီကနေပြီးတော့ဆိုတော့ဒါနောက်ပိုင်းလည်းကျွန်တော်ဒီပွဲလေးကိုကျွန်တော်ဆက်ပြီးလုပ်သွားမှာပါကျေးဇူးပါ